ဒေါ်လာ9သန်းနဲ့ကမ်းလှမ်းခဲ့တဲ့ private show တစ်ခုကိုညင်းခဲ့တဲ့ Taylor Swift ကဘာကျော်ဆိုတော့ Taylor Swift ကတော့အသက်14နှစ်ကလေးကသချင်းတွေထုတ်လုပ်ကနာမည်ကြီးလာတဲ့သူပါအနုပညာပြန်လည်စမ်းသစ်တီထွင်မှုတွေနဲ့သူမရဲ့ concept တိုင်းဖျော်ဖြေမှုတိုင်းကိုထူးခြားအောင်အမြဲပြုလုပ်နေတဲ့သူတူပါဒါကြောင့်သူမ concept သွားတဲ့ပရိသတ်ဥယျာဉ်အများများနေတာဖြစ်ပြီး concept တွေကဒေါ်လာမီလီယံနဲ့ချီတဲ့ဝင်ငွေတွေရှိနေတဲ့သူလည်းဖြစ်ပါတယ်။ Time မကြသေးခင်က Morocco American rapper တယောက်က social media ပေါ်မှာတီးတန့်ဖျော်ဖြေပွဲတစ်ခုအတွက်ဒေါ်လာသန်းပေါင်းများစွာကို Taylor Swift ကညှင်းဆိုခဲ့ကြောင်း screenshot နဲ့အတူတင်ပြပေါ်ပြခဲ့တာပါ။ရွှေအီးလိုခန်းထားတဲ့တိုင်းမီက private ပွဲဝင်မမောချင်းမရှိပဲညင်လိုက်တာကပရိသတ်တွေကြားမှာတကယ်ချီးကျူးဂုဏ်ယူစရာဖြစ်နေပါတယ်။တခြားနုပညာရှင်တွေဖြစ်တဲ့ Beyonce, Jennifer Lopez တို့ကတခါမှအကြီးကျယ်တဲ့ကမ်းလှမ်းမှုမျိုးကိုညင်းပယ်တာမရှိခဲ့ပါဘူးရှင်။ Taylor Swift ကအခုလိုညင်းပယ်မှုကြီးကတခြားနုပညာရှင်တွေပါအတွေးများစေလို့ရဲ့ဆိုရင်လည်းမမှားပါဘူး။ပရိသတ်တွေကရောဘယ်လိုမျိုးထင်မြင်မိပါသလဲရှင်။ Comment မှာပြောပြခဲ့ကြပါအောင်ရှင်။